အဲ့တော့မွေတွေကိုဘာကြောင့်ဒီလိုဖြစ်ပေါ်ဘုရားမှာလာပြီးပေါ်များလဲဆိုတော့ဒီတွန်တင်းမြို့နယ်ဆိုတာငါးလုပ်ငန်းငါးကံတွေကအများကြီးရှိတယ်လေသမားတွေလည်းရှိခြံဥယျာဉ်သမားတွေလည်းရှိအဲ့တော့ငါးဖော်တဲ့အခါငါးကံတွေထဲမှာမွေကြီးတွေတွေ့တယ်ခြံဥယျာဉ်သမားတွေကတွေ့တယ်အဲနောက်တစ်ခါလေသမားတွေကတွေ့တယ်တွေ့တော့စားမဲ့ပုံကိုယ်တွေကဒီမွေရချက်စားရင်အားရှိတယ်ဆိုချက်စားမဲ့ပုံကိုယ်တွေရဲ့လက်ထဲကနေပြီးတော့ဝယ်လာပြီးတော့ဒီဖျားမှလာပြီးတော့ကုသိုလ်ပြေလာလှူကြတယ်မွေလာလှွတ်ကြတယ်အဲ့တော့တပြေးပြေးလှွင်းလှွင်းနဲ့မွေတွေကတစ်ကောင်က3ကောင်3ကောင်က5ကောင်10ကောင်အကောင်5 60 90 100ဖြစ်လာအဲ့လိုဖြစ်လာတော့မင်္ဂလာကံဘောရေးဇေယျတော်ဆိုတဲ့မူလဘွဲ့ကပီးကတိတ်ပြီးတော့မတိကြတော့ဘဲနဲ့ဘောင်းတော်ချုပ်မွေဖျားဆိုပြီးတော့လူတီများပြီးလာကြတာလေတမျိုးရှိကြမယ်ပေါ့လေမုံပင်ရဲ့သမီးတော်ဆောင်လျှောက်တဲ့တမူးလေးရဲ့အထုံးမြတ်ဖြစ်တဲ့ဘောင်းတော်ဇာအဘောင်းတော်ဇာဆိုတာဦးဇင်းတို့အုတ်ရှောင်းတရဘူးဒီလိုလည်းပြောလို့ရတယ်ဘုနော်အဲ့ဒီဘောင်းတော်ဇာလေးကြွ့ကြတဲ့နေရာမူလို့ဘောင်းတော်ကြွ့ဘောင်းတော်ကြလို့ခေါ်ရနေပြီးတော့ယနေ့ဘောင်းတော်ချုပ်ဆိုပြီးတော့အမိနာမဆရာတော်ဘုရားကြီးကနှစ်လွန်ခဲ့တဲ့နှစ်ပေါင်း80ကျော်ကပြောင်းလဲပြီးတော့ခေါ်ခဲ့တာဟိုဒါဖြစ်ပါတယ်ဘောင်းတော်ကျုပ်ဘုရားများနဲ့ဒီတတ္တဌာနဘုရားများခုနကတော့သမီးပြောတဲ့ထဲမှာမွေဘုရားလို့လူသိများတာတော့မင်္ဂလာကံပေါ်ရေးစီတော်ကြီးပေါ့ဒီဘုရားရဲ့ဘွဲ့အမိနာမှာကျေးဇူးတော်ရှင်ဘောင်းတော်ကျုပ်ဆရာတော်ဘုရားကြီးရဲ့1982မှာဒါကိုမင်္ဂလာကံပေါ်အေးစီတော်ကြီးလို့တည်ထားခဲ့ကြတယ်သို့တော်လည်းပဲနောက်ပိုင်းဦးဇင်းတို့ဒီလွန်ခဲ့တဲ့ခမ်းမန်းကြီးတက်တန်းနှစ်ပိုင်းခြားအပြင်ပြောရမယ်ဆိုရင်တော့တက္ကရာ2000လောက်ဒီဘက်မှာဒီဖះကကံလေကောင်ကြီးမှလည်းတည်ထားတာဖြစ်တယ်ကံပေါင်းကြီးရဲ့ဘေးပတ်လေဒီမှာဝါကြံနေတစ်ပင်တစ်ပင်ဝါပင်တော့အရိတ်တွေနဲ့အေးချမ်းချမ်းရှိတဲ့ခါကျတော့ဘာလေးဘလို့မွေဖះလို့ဘလို့ဖြစ်လာလဲဆိုတော့ဒါလေးကအနှဲငယ်လောက်တော့ပြောမယ်ပေါ့လေယခုတော့မွေတွေလည်းဥစဉ်တို့တော်တဲ့2023ခုနှစ်တလပိုင်းဆယ်ရည်နှစ်မှာဦးဇင်းတို့သွားလှုပ်လိုက်ပါအဲ့တော့မွေတွေကိုဘာကြောင့်ဒီလိုဖြစ်ပေါ်ဘုရားမှာလာပြီးပေါ်များလဲဆိုတော့ခုနဒီတွန်တင်းမြို့နယ်ဆိုတာငါးလုပ်ငန်းငါးကံတွေကအများကြီးရှိတယ်လေသမားတွေလည်းရှိခြံဥယျာဉ်သမားတွေလည်းရှိအဲ့တော့ငါးဖော်တဲ့အခါငါးကံတွေထဲမှာမွေကြီးတွေတွေ့တယ်ခြံဥယျာဉ်သမားတွေကတွေ့တယ်အဲနောက်တခါလေသမားတွေကတွေ့တယ်တွေ့တော့စားမဲ့ပုံကိုယ်တွေကဒီမူရချက်စားရင်အားရှိတယ်ဆိုချက်စားမဲ့ပုံကိုယ်တွေလက်ထဲကနေပြီးတော့ဝယ်လာပြီးတော့ဒီဖျားမှလာပြီးတော့ကုသိုလ်ပြေလာလှူကြတယ်မွေလာလှွတ်ကြတယ်အဲ့တော့တပြေးပြေးလှွင်းလှွင်းနဲ့မွေတွေကတစ်ကောင်က3ကောင်3ကောင်က5ကောင်10ကောင်အကောင်5 60 90 100ဖြစ်လာအဲ့လိုဖြစ်လာတော့မင်္ဂလာကံဘောရေးဇေယျတော်ဆိုတဲ့မူလဘွဲ့ကပီးကတိတ်ပြီးတော့မတိကြတော့ဘဲနဲ့ဘောင်းတော်ချုပ်မွေဖျားဆိုပြီးတော့လူသိများပြီးလာကြတာလေတမျိုးရှိကြမယ်ပေါ့လေဒါလေးလည်းလေ့လာခြင်းလို့ပေါ့တော်တော်များများတော့ဒီဦးဇင်းတို့ခုနဆရာတော်ဘုရားကြီးဗုဒ္ဓဂါရကိုကြွပြီးကိုယ်တိုင်ဘုရားဖူးခဲ့ခြင်းကဒီမဟာတတ္တဌာနပေါ့မြတ်စွာဘုရားတဌာနကို9ရက်9လီ49ရက်စံမြန်းတော်မူခဲ့တဲ့မဟာတတ္တဌာနကိုဖူးမြင်လို့လာရောက်ကြတဲ့ပုံစံတွေလည်းရှိပါတယ်။နောက်တစ်ခုကဆရာတော်ဘုရားကြီးကဦးဇင်းတို့မေတ္တာဘာဝနာမေတ္တာကမ္မထံကိုအဓိကဦးစားပေးပြီးတော့သာသနာပြုသွားတဲ့ပုံစံကြီးလည်းဖြစ်တယ်။အသက်မပါတော့တက်လို့တည်ဝင်လံအသီးနှံတွေကရာသက်ပံဖုံးပေးတုံးဆောင်သွားတဲ့
ဆရာတော်ကြီးဖြစ်တဲ့အတွက်ဆရာတော်ဘုရားကြီးရဲ့နေမြေမှာဘုရားလာဖူးရင်းနဲ့ဆရာတော်ဘုရားကြီးကိုတစ္ဆာပြုတယ်တိုင်တယ်တယ်ဆရာတော်ဘုရားကြီးကိုတစ္ဆာပြုတိုင်တယ်ပြီးတော့ဆရာတော်ကြီးဘုရားတပည့်တော်တို့ရဲ့အခက်ခဲကဘာခက်ခဲနေပါလဲအဲဘလို့အကြောင်းတရားတွေတော့ဖြစ်တပည့်တော်တို့မှာဒုက္ခရောက်နေပါလဲဆိုပြီးတော့အဲဆရာတော်ဘုရားကြီးရဲ့ခန္ဓာဥစဉ်တို့ဒီဇီးရီတွေမှာဘုရားတွေမှာလာရောက်ပြီးတော့ဆရာတော်ကြီးကိုအာယုံပြုပြီးပင့်ဆောင်ကြတယ်ပင့်ဆောင်ပြီးတော့အဋ္ဌထံနဲ့ဆုတောင်းတယ်အဲ့တော့ဆုတောင်းရင်ပြည့်တယ်အဋ္ဌထံရင်အောင်မြင်တယ်ဆိုတော့အကြောင်းတရားလေးတွေရှေးလူတွေကနေပြီးတော့တစဉ်တစဉ်လက်ဆက်ခံပြီးတော့နောင်လူတွေလည်းပဲအဲတိရှိလာပြီးတော့ဒီလိုလာရောက်ဖူးမြော်ကြတာလည်းရှိတယ်ပေါ့လေဥစဉ်တို့အထူးအဖြစ်တော့ဟိုးတုံးကနေမတူတာတော့ဟိုးခစ်တုံးကတော့ဟိုပန်းစိုးရန်နဲ့ဒလကူးပြီးတော့ချစ်ကားနဲ့လာမှရောက်တာဟုတ်အခုခစ်ကြတော့ဥစဉ်တို့က2005ခုနှစ်လောက်ကဒုံဒေသရာကြီးကဖောက်လုပ်ပြီးစီးလို့ဖွင့်လှစ်လိုက်တဲ့အခါကျတော့လှိုင်တာဘက်ကပတ်မောင်းလာရင်ဒုံဒေသရာကြီးဖြတ်လိုက်တယ်ဆိုတရံကုန်တွေကလာရင်ဒုံဒေမျိုးတနာဤသားသားလောက်ဆိုရင်ရောက်ရှိလာတော့အမိသားစုလိုက်ရုံးလုပ်ငန်းကုမ္ပဏီလုပ်ငန်းစက်ရုံလုပ်ငန်းတွေလည်းအုပ်စုလိုက်လာရောက်ဖူးမြော်ကြတာပေါ့နော်အေးအဲ့လိုပါသမီးရေနော်အဲ့ဒါကတော့မေးများတဲ့မိကုံပေါ့မေးများတဲ့မိကုံဆိုဥစဉ်တို့ကဟိုပြန်ဖြေရတဲ့အခါကျတော့ဒီဥစ္စာကထိန်းသိမ်းကြောင်းကြောင်းတတိထားပြီးဖြေရတဲ့မိကုံမျိုးဖြစ်ဆရာတော်ဘုရားကြီးရှိစဉ်တုန်းကတော့ဆရာတော်ဘုရားကြီးထံမှာတိုက်ဆက်တွေနဲ့ပတ်သက်တဲ့ပုံကိုယ်ကြီးနိုင်ယုံကြည်ကိုးကွယ်တဲ့ပုံကိုယ်ကြီးနောက်တခါထွက်ရလန်းဟိုဟိုကျင့်ကြံကြိုးကိုအထောက်ကြတဲ့ပုံကိုယ်ကြီးကျင့်စဉ်ဖြစ်တဲ့အဋ္ဌဌံကျင့်စဉ်ဖြစ်တဲ့ယောဂီတွေယသိတွေလူပေါင်းစုံလာကြတော့ပေါ့ဆရာတော်ဘုရားရှိလူပေါင်းစုံလာကြလူမျိုးလူပေါင်းစုံကိုးကွယ်မှုပေါင်းစုံယုံကြည်မှုပေါင်းစုံလာကြတော့ဆရာတော်ကြီးကဒီပုံမှာဟောမေတ္တာနဲ့ပဲပေါ်များပြီးတော့သူတို့သိကျင်တာလေးတို့ဆရာတော်ကြီးရဲ့မေတ္တာဖြင့်အောင်မြင်စွာတွေဖြည့်ကြားခဲ့တယ်ဖြည့်ကြားခဲ့တာဒီအကုန်လုံးကလည်းတကယ်ကိုဖြစ်ပေါ်လွားတာတွေရှိတာအဲ့တော့ယနေ့ဘောင်းတော်ချုပ်လူမီးမီးတဲ့အချိန်တက္ကရ2024အချိန်ကြီးရတော့ပြောရမယ်ဆိုရင်ဘောင်းတော်ချုပ်မှာလာပြီးတော့တိုက်ပွဲတွေပေးနေကြတယ်လည်းရှိပါတယ်နတ်ပွဲတွေပေးနေကြတယ်လည်းရှိဥစဉ်တို့ဒီဘောင်းတော်ချုပ်နဲ့တတ္တဌာနနဲ့မတူတာကတော့ဆရာတော်ဘုရားကြီးမူလသတင်းသုံးတဲ့ဘောင်းတော်ချုပ်သာသနာ့နေမြေမှာတော့ယနေ့ထိတိုက်ယုံကြည်တဲ့ပုဂ္ဂိုလ်တွေကတိုက်ပွဲတွေလာပြီးတယ်။နတ်ယုံကြည်တဲ့ပုဂ္ဂိုလ်တွေကနတ်ပွဲတွေပြီးတယ်။ဟာလာတတ္တဌာနဘက်မှာတော့ဒီလိုလာပြီးတာမျိုးကမရှိဘူးမရှိသလောက်ရှားတယ်ပေါ့။ခုနပြောတဲ့မွေဖျားမှာလည်းလာပြီးတော့တိုက်ပွဲတွေနတ်ပွဲတွေတပ်ပွဲတွေပြီးကြတယ်လည်းရှိ။ဥစဉ်တို့ကဆရာတော်ဘုရားကြီးမရှိတော့တာလေနှစ်ပေါင်းကအဲ1985မှာဆရာတော်ဘုရားကြီးကပြန်တော်မူသွားပြီအဲတော့ဘောနန္ဒဆံမြန်းသွားပြီပြန်တော်မူသွားပြီဖြစ်တဲ့အတွက်ဆရာတော်ဘုရားကြီးလွန်ပြန်လွန်တော်မူသွားတာနှစ်ပေါင်း38နှစ်ကျော်သွားပြီပေါ့လေ7နှစ်ကျော်သွားတော့ဆရာတော်ဘုရားကြီးမရှိတဲ့နောက်ဒုတိယမြောက်ကိုးပါသောနိုင်ငံကဆရာတော်ကြီးများနဲ့အုပ်ချုပ်သွားခဲ့ကြတယ်ကိုးပါသောနိုင်ငံကဤထဲမှာလဲအငယ်ဆုံးတစ်ပါးဖြစ်တဲ့ဆရာတော်ကြီးဥဒ္ဒနာပဲယခုလက်ရှိကြံရှိတော်တယ်။အဲဒီကြံရှိနေတဲ့ဆရာတော်ဥဒ္ဒနာနဲ့ဦးဇင်းတို့ခုထပ်မံပြီးတော့အကျိုးတော်ဆောင်တွေဖွဲ့စည်းပြီးတော့အဲစီမံခန့်ခွဲပြီးအုပ်ချုပ်ကြတဲ့အချိန်မှာတော့ဦးဇင်းတို့အုပ်ချုပ်ရေးပိုင်းဆရာတော်တန်ခါတော်များကလည်းပဲတိုက်လေအဲဦးစားပေးခြင်းမရှိပါဘူး။တိုက်ကိစ္စတွေဓာတ်ကိစ္စတွေနတ်ကိစ္စတွေဦးစားပေးခြင်းမရှိပဲနဲ့အဲဦးဇင်းတို့ထေရဝါဒပြီးပြီးသာသနာပြုလို့တဲ့ပုဂ္ဂိုလ်တွေဟာယဟန်တွေယဟန်လောက်ကြယောဂီတွေလည်းယောဂီအကျင့်ကျင့်ကြသီလရှင်တွေလည်းသီလရှင်လောက်ကြဆိုပြီးတော့ဒီကျောင်းတိုက်ထဲမှာဒီလိုပဲတရင်သုံးယက်တီနေထိုင်ကြတယ်သို့တော်လည်းအခုခုနရှင်းပြကြလို့ဘောင်းတို့ကျုပ်ဖက်မှာတော့တိုက်ပွဲလာပေးတယ်လူသူယုံကြည်လို့သူလောက်တာဦးဇင်းတို့မသားမြစ်ဘူးလေနာဘွားတွေလာပြီးတော့သူယုံကြည်လို့သူလောက်တာမသားမြစ်ပါဘူးအဲအဲ့လိုတော့ဆောင်ရွက်နေတာရှိတယ်ဘောင်းတော်ချုပ်ဆိုတာခုနဥစဉ်ရှေ့ပိုင်းမှာပြောသွားသလိုပေါ့လေမုံပင်ရဲ့သမီးတော်စောင့်ရှောက်တဲ့တမူးလေးရဲ့အထုံးမြတ်ဖြစ်တဲ့ဘောင်းတော်ဇာ
ဘောင်းတော်ဇဆိုတာဦးဇင်းတို့အုတ်ရှောင်းတရဖူးဒီလိုလည်းပြောလို့ရတယ်ဘုနော်အဲ့ဒီဘောင်းတော်ဇလေးကြွ့ကြတဲ့နေရာမူလို့ဘောင်းတော်ကြွ့ဘောင်းတော်ကြလို့ခေါ်ရနေပြီးတော့ယနေ့ဘောင်းတော်ချုပ်ဆိုပြီးတော့အမိနာမဆရာတော်ဘုရားကြီးကနှစ်လွန်ခဲ့တဲ့နှစ်ပေါင်း80ကျော်ကပြောင်းလဲပြီးတော့ခေါ်ခဲ့တာဟိုဒါဖြစ်ပါတယ်ခုနတိုက်တီကိုချုပ်ဖို့ဓာတ်တီကိုချုပ်ဖို့နတ်တီကိုချုပ်ဖို့ဆိုတာတော့ဦးဇင်းတို့ငယ်စဉ်ကတော့ဆရာတော်ဘုရားကြီးကဒီလိုပြောခဲ့တယ်လို့လည်းပဲပါဇက်ရာဇဝင်ရတော့ကြားဘူးတယ်ပေါ့ဒါပေမဲ့လို့ဆရာတော်ဘုရားကြီးကခုနတိုက်တီကိုချုပ်ဖို့ဓာတ်တီကိုချုပ်ဖို့နတ်တီကိုချုပ်ဖို့တိုက်တီဓာတ်တီနတ်တီအလုတ်ပဲလှုပ်သွားတယ်လို့တော့ဦးဇင်းတို့မတွေ့ရပါဘူးဆရာတော်ကြီးကနောက်ပိုင်းမှာဝိပဿနာကျင့်စဉ်ကိုပဲကျင့်စဉ်ကျင့်ဉဏ်ကြိုးအားထုတ်ပြီးတော့ဆရာတော်ဘုရားကြီးကသူကိုယ်တိုင်တော့မှပဲ6တက်ဖက်ထုံးပြီးတော့ဂိုင်းလို့ဂိုင်းမှမသိအဲ့နဲ့ထိုးလို့ထိုးမှမသိတဲ့ဒီ6တက်ဖက်ကိုတပည့်တကာတွေကဆရာတော်အဲ့ဒီချိန်မှာနားလေတော်ကြမ်းတဲ့တမားတော်ကြီးတွေဆရာဝန်ကြီးတွေပြမယ်ဆရာတော်ကြီးကအလုတ်အပြက်မခံဘူးအချိန်ကုန်မခံဘူးဒါကိုဝိပဿနာနည်းအားဖြင့်မကျင့်ဉဏ်ကြိုးကိုအားထုတ်ပြီးတော့ရှုမှတ်ပွားများပြီးတော့သူလောက်ရမယ်လုပ်ငန်းမှာတတ္တဌာနစေတီတော်ကြီးတွေကိုပြီးမြောက်အောင်စူးစမ်းပြီးတော့အားထုတ်ပြီးတော့တည်ထားခဲ့တယ်လို့ဦးဇင်းတို့ဒီလိုသိကြရပါတယ်